အပြိုင်ဆိုင်ထိုးစစ်ရတဲ့MMA ပွဲတွေမှာကိုဟန်လေးတစ်ချက်ပြတ်သွားခဲ့မယ်ဆိုရင်တော့မှဒီမှာတဲ့ပေးဆက်မှုတွေကိုခံစားသွားရနိုင်ပါတယ်ဒီလိုမျိုးဟန်ချက်ပြတ်မှုတွေအပြင်ဖိုက်တာတွေစိတ်လွတ်သွားတဲ့အခိုက်အတန့်တွေကလည်းMMA ပွဲတွေမှာအချိန်တိုင်းကိုရှိနေပါတယ်ဒီနေ့မှာတော့မိမိစိတ်ကိုထိန်းချုပ်မှုလွတ်သွားတဲ့UFC ဖိုက်တာတွေအကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါတယ်ကဲအစဉ်တစ်ဖြစ်ပြီးဆိုရင်တော့လဝေကျွိုင်းတဲ့ကိုဝင်ကြည့်လိုက်ကြရအောင်ပါကျွန်တော်ကတော့စီဇန်တင်ဆက်သူဇွန်တော့ဖြစ်ပါတယ် Heat Herring တခြားယောက်ျားတယောက်နဲ့တိုက်ခိုက်ရတော့မယ့်အချိန်မှာကိုယ့်ရဲ့စိတ်အခြေအနေကိုမြင့်မားအောင်ထားဖို့ကအလွန်ကိုမှအရေးကြီးလာပါတယ် UFC Heavyweight Fighter Hound Heat Herring ကတော့ပွဲမစခင်မှာတွင်ပြိုင်ဖက်Yoshihiro Nakaro ရဲ့နန်းချင်းကိုခံလိုက်ရပါတယ်ပွဲမစခင်မှာနာကာရိုကပြိုင်ဖက်ရဲ့နှကန်းကိုရန်စပြီးနန်းခဲ့တာပဲဖြစ်ပါတယ် Heat Herring တယောက်ဒေါ်ဒါထွက်မယ်ဆိုရင်လည်းထွက်ချင်းစရာပါအနန်းခံလိုက်ရတဲ့Heat Herring တယောက်လည်းဒေါ်ဒါထွက်သွားတာကြောင့် ပွဲမစခင်မှာတွင်ပြိုင်ဖက်ကိုထိုးသက်ခဲ့တာကြောင့်ပဲအရှုံးအဖြစ်ပါသတ်မှတ်ခံလိုက်ရပါတယ်။ဒေါ်နယ်ဆာရိုနီတိုနီဖာဂူဆန်ဟာလိုက်ဟက်ဗီဝိတ်ချန်ပီယံဟောင်းဖြစ်ပြီးတော့တံတောင်ရိုက်ချက်တွေကိုတော့အသုံးပြုလေရှိသူဖြစ်တာကြောင့်ပြိုင်ဖက်တွေရဲ့မျက်နှာမှာစိုးရင်အမြဲလိုလိုဒဏ်ရာတွေကိုပေးသွားလေရှိသူပဲဖြစ်ပါတယ်။2018ခုနှစ်ကဒေါ်နယ်ဆာရိုနီဟာ ဖာဂူဇန်နဲ့ထိုးသက်ခဲ့ရပြီးတော့မျက်နာမှာစိုးရင်ရစရာမရှိအောင်ကိုဒဏ်ရာတွေရရှိခဲ့ရပါတယ်အဆိုပါပွဲကိုတော့ဒုတိယအကြီးမှာဆရာဝန်ရဲ့ဆုံးဖြတ်ချက်နဲ့ပဲရပ်နာခဲ့ပါတယ်ဒေါ်နယ်ကိုရိုင်းသူ့ရဲ့ရောင်ကိုင်းနေတဲ့နှာခေါင်းကိုကိုရိုင်းပြင်ဖို့ကြိုးစားခဲ့ပါသေးတယ်နောက်တစ်ယောက်ကတော့မတ်ဟျူးပါတခါတလေပွဲကိုထိန်းချုပ်နိုင်ဖို့ဆိုရင်ကိုယ့်ရဲ့ထိခို
Frank Trist နဲ့ ထိုးသက် ခဲ့ ရပါ တယ် အဲ့ဒီ ပွဲ မှာ Hughes ရဲ့ ပေါင်ကြား ကို Trist က ဒု နဲ့ ထိထိ မိမိ တိုက် ခိုက် ခဲ့ ပါ တယ် ဒါမှ မြင် လိုက် တာ ကို အခွင့် ကောင်း ယူ ပြီး တော့ Trist ကို တိုင် Hughes ရဲ့ level ကို ညှစ် ပြီး အနိုင် ယူ ဖို့ ကြိုးစား ခဲ့ ပါ တယ် ဒါပေမဲ့ Hughes က လွတ် အောင် ရုံး ထွက် နိုင် ခဲ့ တာ ကြောင့် Trist ကို ကိုင် ပေါက် အနိုင် ယူ ထိုးသက် နိုင် ခဲ့ ပါ တယ် Jermaine Randamie Jermaine Randamie ha tuma ye featherweight champion bwe ko saing kho la de Chris Cyborg ne thot tat pho nyin san khe da chaung pritat twe ye nyu nyin na ko khan khe ya ba de da pyin sei sit ya ma ba sei cha khe da chaung aku lo myo name zo re ko ba ya shi khe pyan ba de sei aung bi patama song pyan le thot tat khe de Holly Holm ne bwe ma so yin a ma re ko that man bi lo ju lon khe ba de a di bwe ma tuma ga bwe pi song ne a chain thi daw ma pyan phat ko thot tat khe da chaung နာမည် ဇိုး က အခု ထိ တိုင် အောင် ကြံ ရစ် နေစေ ပဲ ဖြစ် ပါ တယ် Robbie Lawler က တော့ စိတ် ခံစား မှု ပြင်း ထန် တဲ့ fighter တယောက် လို့ လည်း ပြော လို့ ရ နိုင် ပါ တယ် သူ ရဲ့ အတောက် ပ ဆုံး မှာ ဆို တဲ့ ကာလ ကို လည်း ဖြတ် တန်း နေ တယ် လို့ Dora ma so yin le alun imtan ko ma ji ma lun ne du tiao be phit par de 2004 khu ne daung ga atat 22 nit da shi de de Robbie ha naw that lu nge fighter de u phit de Nis Diaz ne tho tat khe par de ai bwe ma Diaz ka Dora ji de Robbie ko mind game kaza bi anai yu twa khe par de sait ji lun ne Robbie tiao tu ko pyaw ni de fighter ko Dora thwat bi win tho da chaung pwe sa bi tait ma cha khin ma din be a le tho chin ko khan lai ya ba daw de ဒီတယောက်ကတော့ Nate Quarry ပဲဖြစ်ပါတယ်။တခြားသောအရာတွေကိုသင်ကိုယ်တိုင်ထိန်းချုပ်လို့ရနိုင်ပေမဲ့တချို့အရာတွေကြတော့ထိန်းချုပ်ဖို့ကခက်ခဲလွန်းနေတတ်ပါတယ်။ဒီလိုပါပဲ Nate Quarry နဲ့ Carlos Star တို့ထိုးတက်ခဲ့တဲ့ပွဲမှာ Star ကအနာကပ်မခံပဲပတ်ပြင်းနေခဲ့ပါတယ်။အဲဒါကြောင့် Nate ကလည်းသူ့ရဲ့လက်တွေကိုဆက်ရုပ်ပုံစံလောက်ပြီးအာယုံလွှဲဖို့ကြိုးစားခဲ့ပါတယ်။အဲ့ဒီပွဲဟာ MMA တမိုင်းမှာတော့အမှတ်ရစရာပွဲတစ်ပွဲဖြစ်သွားခဲ့ပါတယ်ပရိသတ်တွေကတော့စိတ်ဝင်စားစရာကောင်းတဲ့ပွဲတစ်ပွဲကိုကြုံတွေ့ခွင့်ရလိုက်တာကပတ်စံကုံရကြုံနှက်နိုင်ခဲ့ပါတယ်ဂျွန်ဂျုံနဲ့ဒ
Daniel Komiaro Jama Dima Muri Mielolo Shini Jare Jain Patri Lodama Solo Yana Mare UFC 182 Puema Prama Zone Twisong Kere D Fighter Neokado Dadinza Jo Shilin Puema Rama Yanta Psite Tigo Dima Muri Shini Kerabe Pipare Jain Boy Twimale Junjonga Puema Pekin Lem Yau B on Wakamp Ya Kedalo Pue P Song Chain Yau Pire Kamarama Daniel Komiago Nachetidi Sinto Keba Tire Diogado, Favre CEO Web Den Bepsibari, UFC Heavyweight Champion the Upsikere Chema, Favre CEO Wedango, a Gonzon fighter the opposite, so we do along at the Makajabari, Kane Velez Qualumio Name Giri Goba and Ayu Kerajao, a Kulumio the Machin Canayaragaro Matusambulo Temare, to your champion Buego Senko Kere Dugaro, Brazida Mio Chispe Psibari, Tichare Tampian Tuna Cherijao, Name Gilare Mio Chisa. Where then lo fighter go ro anai ma yu nai khe da ga wan ne sia kaung lon la ba de Chris Whiteman a khu naw pai nit de ma Chris Whiteman ye pwe ri ha tot tot myo mya a so phat ko yauk shi ni bi me lo khit kaung sin a kha dong ga ro de ge ko chauk sia fighter de yauk phit nai khe ba de Chris ha champion haw Lucky Rock ho ne UFC 194 pwe ma a ya pa ya ထိုးတက်ခဲ့ပါတယ်ပထမဆုံးနှစ်ချီဟာလက်ရည်ညီစွာနဲ့ပဲပွဲပြီးဆုံးသွားခဲ့ပြီမဲ့လို့လေးချီမြောက်မှာတော့တိုင်ပွဲရနေတဲ့အဆုံးတက်ခဲ့ရပါတယ်တတိယအချီမှာတော့ဝိုက်စ်မန်ဟာအယူမိုက်ဆုံးအမတစ်ခုကိုကျူးလွန်မိခဲ့ပါတယ်ပြိုင်ဖက်ကိုတပတ်လက်ကံဖို့ကြိုးစားလိုက်ပေမဲ့သူ့ရဲ့ကံချက်ကနှွေးကွေးလွန်းလာကြောင်းရော့ဟိုးကဒါစီနိုင်ခဲ့ပြီးညံဆန်လွန်းတဲ့တမ်ပြန်ထိုး
say and now go live video, Marion Kayare, Kazata Maria, Tinganza, Miave Pibare, Sounti Chishu, Pika Jarre, Chinzi Dangole, a two way Jesu Tin Shibare Kamia, Dilamio video rego, General Chanema Nazin, Tin Sep, Pinide Sure, Jangole, the Dingam Pachemare, Tasuino, video lego, Dima Deme, Sounta Lai Piazi Kamia, along with Jesu Demare.